အားလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းရဲ့နီးပါး Erik ten Hag ကတော့ဒါသူ့အသင်းရေးနဲ့ပတ်သက်လို့ပေါ့လေဒါအခုသူပြောထားတဲ့စကားတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီအသင်းကကလာမယ့်ရာသီမှာသူ့အသင်းဟာလက်ရှိနေထိုင်ရ Champion စုဖလားတက်စားရင် Top 4 Race ကိုပဲဦးတည်ပြီးတော့ဝင်ရောက်ရှင်ပြိုင်ရမယ်ဆိုပြီးဆိုလိုက်တယ်ဆိုတော့အခု Man United အသင်းကလက်ရှိမှာဒီနေ့ရာသီမှာအဆင့်6နေရာကိုပဲဒါအဓိကတိုက်ပွဲဝင်ရတာပေါ့လေဒါမနစ်ကတော့က Erik ten Hag နဲ့တူကျွန်တော်တို့ EFL Cup ရတယ် FA Cup Final တက်တယ် Europa League မှာ Quarter Final တက်ခဲ့တယ်ဒါထိုက်တဲ့နဲ့အောင်မြင်တဲ့ရာသီတစ်ခုဖြစ်နီးပြားသစ်တစ်ယောက်အနေနဲ့ဆွမ်းဆောင်ပေးခဲ့တယ်ဒါပေမဲ့ဒီနေ့ရာသီမှာတော့သူတင်းကတကယ်ကိုရုန်းကန်ရတဲ့ကစားပုံကအစဒါတော်တော်လေးပြောစရာဖြစ်တဲ့ Erik ten Hag အသင်းကအခုလက်ရှိမှာဒါဘယ်လိုပြောမလဲဆိုတော့သူတို့အသင်းအနေနဲ့ဒါအခြေအနေကဒါလာမယ့်ရာသီကိုသူကအသင်းကအခုသူ့ကိုစက်ခန့်တာမခန့်တာခဏထားပေါ့လေဒါလာမယ့်ရာသီမှာဘာလို့ဆိုအသင်းတစ်သင်းကတော့စပြီးတော့ပြင်ဆင်ရတော့မှာဒါပြင်ဆင်ရမယ့်အချိန်မှာဒါစပြီးပြင်ဆင်တဲ့အချိန်မှာ Erik ten Hag ကတော့အခုလောလောဆယ်မှာလာမယ့်ရာသီမှာသူတို့အသင်းကချန်ပီယံမဖြစ်နိုင်ဘူးချန်ပီယံဖြစ်ဖို့မျှော်လင့်လို့မရသေးဘူးဒါတော့မှတော့လာမယ့်ရာသီမှာလူဆုံးတက်ဆုံးကစားပြီးမှအားလုံးလူက available ဖြစ်ပြီးတော့ကစားမတွေအကုန်ပြန်ပါရင်တော့မှသူတို့ရဲ့ maximum မျှော်လင့်ချက်က top 4လို့ပြောထားတယ်ဆိုတော့ top 4 race ကိုမျှော်လင့်လို့ရမယ့်အခြေအနေနဲ့ champion စုအတွက် manchester city တို့ arsenal တို့နောက် liverpool ကဘာမှမသိတဲ့အချိန်မှာ champion စုအတွက်ခွန်ပြီးဖြစ်ဖို့လိုအပ်ချက်တွေရှိတယ်ပေါ့လေဆိုတော့သူပြောသလိုမျိုးတကယ်ကိုလူဆုံမလား united ကအခုအပြောင်းလဲတွေအများကြီးလုပ်ဖို့ရှိတဲ့အချိန်မှာသူကတော့ဘာပြောလဲဆိုတော့အဆင့်1နဲ့2 position တွေအတွက်သူတို့ gap ကိုနီးစနိုင်များနီးဖို့ close နိုင်များခိုးဖို့ဒီနီးစက်အောင်လုပ်နိုင်ဖို့အဲ့ gap ကအရန်ကွာချမှုကိုကျင့်မြောက်ဖို့ဆိုရင် transfer window ကောင်းကောင်းတစ်ခုသူ transfer window ကောင်းကောင်းလိုအပ်တယ်အဲ့ဒါကဆောင်းရည်တီလည်းဖြစ်နိုင်တယ် reality လည်းဖြစ်နိုင်တယ်အဲ့ဒါအပြင်ကိုသူတို့ရဲ့လက်ရှိကစားကွက်ကဒီတက်ပိုတောင့်တင်းနဲ့ကစားမအင်အားကဒီတက်ပိုတောင့်တင်းနဲ့ squad တက်ရှိဖို့လည်းလိုအပ်တယ်တေချာတာတော့ကစားမတွေအားလုံးအပြေဝဒါဘယ်လိုပြောမလဲပြေဝစွာနဲ့ injury ကင်းကင်းနဲ့ရှိမယ်ဆိုရင်သူတို့ဟာ top 4အတွက်မျှော်လင့်လို့ရတယ်ပေါ့လေဆိုတော့အဲ့ဒါကကြတော့ဘယ်လိုပြောမလဲ Manchester United ကတော့အမှန်တိုင်းပြောရင်တော့အသင်း champion တန်းပြီးတော့ compete ဖြစ်ပေါ်တော့ဒါဒီ reality မှာတော့ဒါသူကတော့ဖြစ်နိုင်ခြင်းကိုသူကဝန်ခံတာပေါ့လေကျွန်တော်တို့ champion မဖြစ်နိုင်ဘူးလက်ရှိအနေထားကအများဆုံး top 4ပဲယူရမယ်အဓိကရွေးချက်က top 4နဲ့ဥရောပဝင်ခွင့်ပြန်ယူအဲ့ကစဉ် step by step သွားမယ်ဆိုတော့ဒီနေရာမှာ Manchester United အသင်းရဲ့ဒါ share ပိုင်ရှင်တဲ့ဖြစ်တဲ့ Sergeant Radcliffe ကလည်းဒါအသင်းကိုအပြောင်းလဲလုပ်တဲ့အခါမှာသူတို့တန်ဟာနေရာမှာအစားထိုးဖို့အတွက်အပြောင်းလဲလုပ်မလားဆိုတာလည်းမသိကြသေးဘူးသူတို့ကတော့ပြောင်းလဲလုပ်ဖို့များတယ်ဇီဒန်းရဲ့စကားပြောတာတော့မှန်တယ်ဇီဒန်းရဲ့အကောင်းကဒါပရီးမီးယားလိဂ်ကိုလာပါမလားဆိုတဲ့အချက်အခုလောလောဆယ် Thomas Tuchel နဲ့တော့စကားပြောနေတယ်ဒါ Thomas Tuchel ကရောဒါ Bayern Munich ကထွက်တဲ့ကသူ့ရှိလာပါမလားသိကြတာတော့ Erik ten Hag လက်ထက်မှာ Manchester United အသင်းနေနဲ့နောက်တစ်ဆင့်မသွားနိုင်ဘူးလို့သူတို့ကယုံကြည်နေလို့ခံစားနေရတယ်ဆိုတော့အခုလောလောဆယ်မှာသူတို့ကအခုမကြမီမှာဘိုးဖွဲ့တောင်းရှိသူတွေက Sergeant Radcliffe ပါမယ်နောက် Sergeant Radcliffe ပါမယ်ပြီးတော့မှဒီ Sardis Brefo ရဲ့ပြီး Omar Brada ရဲ့အခုအသေးခံမဲ့ဒါရောက်လာမဲ့ Alza Director ရဲ့ Nissan Director ပေါ့လေဒါ Jesse Welcome ရဲ့ဒါတွေအားလုံးထိုင်ပြီးတော့မှသူတို့ဆွေးနွေးမယ် Final Decision တစ်ခုချမယ်အဲ့ဒါကထန်ဟာနဲ့ဆက်သွားတဲ့မသွားတဲ့တေချာတာတော့ထန်ဟာက तू ဆက်ရှိနေရင် तू ပြောထားပြီးသား title challenger အသင်းတော်သူတို့အသင်းဖြစ်လာမှာမဟုတ်သေးဘူး transfer window ကောင်းကောင်းရှိနေရင်တောင်မှကျွန်တော်တို့ top 4 race ပဲအများဆုံးမျှော်လင့်လို့ရမယ်ဒါတော့မှတော့တောင်တင်းနဲ့လူစင်းနဲ့တောင်တင်းနဲ့အရန်အားရှိဖို့နဲ့ကစားမတွေအားလုံး complete ဖြစ်ပြီးတော့ injury မဖြစ်ဘဲကစားနိုင်ပါ top 4 race ကိုမျှော်လင့်လို့ရတယ်ဆိုတော့အာ Tottenham Hotspur ကိုကြည့်ပြီးတော့ Spurs နဲ့နီးပြတင်နဲ့စတာပဲသူတို့လည်း top 4 race ကို target ထားရင်လည်းဖြည်းဖြည်းကျသွားတယ်ဆိုတော့ Aston Villa ကိုကြည့်ပြီးတော့ Aston Villa က U9 လက်ထက်ပထမရာသီဘက်မှာ conference ဝင်နေဒုတိယရာသီ full season မှာ champion league ဝင်ဖို့များသွားတဲ့အချိန်မှာအဲ့ဒါကိုရှင်တော့နည်းနည်းလေးတော့ပြောဖို့တော့ခက်သေးတာပေါ့လေဒါပေမဲ့တန်ဟပြောသလိုမျိုးတကယ်ပဲ top 4 race ဆိုပဲဦးတည်မှုလိုအပ်လာတာဒါမှမဟုတ်ရှင်ရင် squad depth ဘယ်လောက်တောင့်တင်းမှုလိုအပ်လဲတကယ်ပဲ Erik ten Hag အနေနဲ့လိုအပ်ချက်တွေအများကြီးနဲ့သူနောက်ရာသီတွေမှာ challenge လုပ်နိုင်ဖို့ဘယ်လောက်ထိစောင့်ရအောင်လဲ Manchester United ပေးသက်တယောက်အနေနဲ့နီးပြတဲ့နဲ့ဆိုရင်ရောဥရောပဝင်ကွင်းကိုကြော်ပြီး Champions League ကိုကြော်ပြီးတော့ Title Race ကို challenge လုပ်နိုင်တဲ့အဆင့်ထိရောက်လာနိုင်မလား
ဒါမှမဟုတ်ရှင်ရင် title race ကိုမရောက်နိုင်ဘူးဆိုရင်ရောဘယ်လောက်ထိရနိုင်မလဲ။ဘာလို့ဆိုတော့ကျွန်တော်အားလည်း Arsenal အသင်းကိုရင်တော့ကြည့်လို့ရှင်ဟိုအထက်ထားနဲ့200တိကျွန်တော်8 2နေရာ3ဆုံးသက်တယ်နောက်5တနေရာပြီးစရုပ်တရာတိမှာကျွန်တော်စ challenge လုပ်တယ်။ဒါပြစမရာတိမှာဒါထိုးတူသွားပြိုင်နေတဲ့အခြေအနေဆိုတော့လေအဲ तू ကတော့ possibility ရဖြစ်နိုင်ချေကို तू ကတော့ပြောထားတာပေါ့လေ Man United ပြင်သက်တယ်ဘလို့ထင်ကြလဲ။ဒါဘလို့မြင်ကြလဲ။ဒါကိုမမဝင်ရောက်မှတ်ချက်ပြပါအားလုံးကျေးဇူးတင်ပါတယ်။